ဒီကနေ့ဟာတက္ကသိုလ်2020 February 4ရက်နေ့ရန်ကုန်မျက်မြင်ပြန်ကျောင်းကိုတည်ထောင်သူဦးသိန်းလွင်ရဲ့52မြောက်ဝင်းနေဖြစ်ပါတယ်။ဒီကနေ့မှာဒေါ်တန်းတန်းထေးဟာကျောင်းနေပဲတငယ်ချင်းဖြစ်သူကိုသိန်းလွင်ရဲ့မွေးနေ့ပွဲကိုတက်ရောက်ပြီးဒီမှာကလေးခိုင်စာလွင်နဲ့အတူကျောင်းကိုလိုက်ပါခဲ့ရင်အစိတ်ကကိုသိန်းလွင်ရဲ့မွေးနေ့ပွဲကိုကျောင်းလေးကိုပြန်လဲသတိရနေကြတယ်။ဟုတ်ပါတယ်။လွန်ခဲ့တဲ့33နှစ်ကအခုလိုမွေးနေ့မရောက်ခင်3ရက်အလိုမှာကိုသိန်းလွင်နဲ့တငယ်ချင်းဟာကျောင်းရဲ့တက်ခွဲကန်းထဲမှာ rocket powder ကိုစမ်းသပ်ထုတ်လုပ်ဖို့အလုပ်များနေခဲ့ကြပါတယ်။ဒီနောက်ပိုင်းတော့ကျောင်းထဲကအုံနဲ့တန်လည်းကြာရောဒီကလေးချပြီးကျွန်တော်ကကျောင်းဆင်းပြေးတယ်။အဲနောက်နေ့လိုက်တော့မိဖို့တဲ့အားမုံတက်လာပြီးတော့လေလူတွေမမြင်ရတော့မမြင်တော့ဘာမှမမြင်တော့ကမတိတော့တိတယ်တိတယ်ဆိုတော့သူတွေစီးကြတော့တိတယ်သူတွေ practical တွေ့ခါနဲ့မှာမိဖို့တွေမှောင်မဲနေသူတွေမှမကြီးဖန်ဆာတွေကဘုံဘုံပြန့်ကျင်းနေအဲ့ဒါတွေတော့အဲ့ဒီကကမနာပြေးဝင်စေတော့ဟာဟိုနှစ်ယောက်တန်ရတန်ရနေလျှောက်ဖြစ်တယ်ဆိုတော့အဲ့တန်ရတဲ့လူအဆွတ်ထုတ်ဆွတ်ထုတ်ဆွတ်ထုတ်ဘာပစ်လက်လမ်းကြံခဲ့တယ်လက်စားတယ်ကြံခဲ့တယ်ဒဏ်ရာပြင်းထန်တာပေါ့မျက်နှာတစ်ခုလုံးလေးအဲ့ဒီ acid တွေလောင်တော့မျက်လုံးကအဲ့ဒီနေရာကွယ်နေပြီแต่เราเมซี่มันมีบัวเนี่ยตัวของชอบล้างออกได้มั้ยสรุปที่เนี่ยนี่ก็สาธุแล้วตลอดทั้งจนเราตีชนะอธิกะเลยอ่ะแต่ที่โลกมาเสร็จพี่แล้วอัตเสร็จเนาะบ้ามาบัวมาอธิเบเลยไม่ရှိรู้บ้ามาเลยเหยลิ้นเจ็ดเลยไม่ရှိรู้สู้ยินตีบากองซุ้มมั้ยงาတော့ไม่จางเงินก็ตรองซาဖြစ်တော့มาပဲสรุปไอ้ซู้ยิงปู่บันเนี่ยสိတ်ကျမ်းဖြစ်ပါတယ်ကျွန်တော်တချိန်ကသိပ္ပံပညာရှင်တယောက်ဖြစ်ရမယ်ဆိုတဲ့အိမက်ကိုမက်ခဲ့တဲ့ကိုသိန်းလွင်ရဲ့ဘဝဟောင်းဟာရုတ်တရက်တည်ဆုံးသွားတဲ့နေ့ပါပဲအခုမွေးဖွားရရှိလိုက်တဲ့ဘဝကတော့မျက်မမြင်ကိုသိန်းလွင်ဆိုတဲ့ခြောက်ချားစရာအားငယ်စရာဘဝတည်တစ်ခုပဲဖြစ်ပါတယ်မျက်စိမမြင်ဖြစ်သွားတယ်ဆိုကြတဲ့ကဘာဖြစ်လာလဲဆိုတော့ဟိုစကားပြောတဲ့နောက်မှတချို့ကတိုက်ရိုက်ကိုမပြောဘေးရရှိတဲ့လူပြောတယ်ဆိုတော့ပြောကျင်တာကိုကတော်ယုံတန်ယုံနဲ့ကတော့မရတော့ဘူးအရင်ကတော့သူလုံငါလုံးနဲ့ဖြစ်တယ်မရတော့ဘူးဆိုတော့ဒီနေရာမှာကျွန်တော်လုံနိုင်တာကပညာပဲအဲ့ဒီဘဝအတိတ်ရဲ့အိမ်မက်အတိတ်ကတော့ပညာဓာတ်တယောက်ဖြစ်လာရေးပါပဲလက်တွေမှာစာဝဏ္ဏရေးဆိုတဲ့ကျေပြောလာတဲ့ပင်လယ်ထဲမှာပညာရေးဆိုတဲ့မြုံမှန်းချက်ကဘာကိုတက်ကျိုးနေတဲ့လင်ငယ်တစ်စင်းဟာလွယ်လွယ်နဲ့ရောက်နေပါလားအသက်မသေးသေး၍ဘဝမသေးစေရဘူးဆိုတဲ့ပြင်းပြခိုင်မာတဲ့စိတ်ဓာတ်ကပထမဦးဆုံးအရေးပါတဲ့အောင်မြင်မှုတစ်ခုကိုရောက်ရှိစေခဲ့ပါတယ်ကျွန်တော်ဆယ်တန်းကိုဖြီတော့မယ်ဆိုတဲ့ခါမှာဆယ်တန်းကိုကျွန်တော်ဖြီဖို့ကဘရေးလည်းမတတ်ဘူးဘရေးဆိုမျက်မျက်စာကိုခါတာဒီမြင်တဲ့စာလည်းကျွန်တော်မတတ်ဘူးအဲ့ဒီခါမှာကျွန်တော်အရာပဲဒုက္ခဝန်းနေကြည်ခွဲတဲ့ခါမှာဖျားဆိုတော့ကျွန်တော်တန်တားတယ်ဖျားဆိုတဲ့ပုဂ္ဂိုလ်တော်ကိုအကူအညီတောင်းတယ်အဲ့ဒီခါမှာကျွန်တော်ဆယ်တန်းကကျွန်တော်စာဖတ်ဖို့အတွက်အခက်အခဲရှိပြီးတက်ချင်းပေါက်အောင်ပါဆိုကျွန်တော်အဲ့ဒါအဲ့ဒီမှာစပြီးတော့ဖရားဆိုတော့ကျွန်တော်အားဆိုတော့ကျွန်တော်ပြီးလာရန်ကုန်တဲ့မော်လမြိုင်ကိုကိုယ်ရောင်းဝယ်လောက်တာပဲအဲ့တော့မော်လမြိုင်ရန်ကုန်မိသားကိုအသုံးပြတာပေါ့အဲ့တော့အဲ့ဒီအချိန်မှာမိသားတွေကလည်းအင်တန်ကြက်တယ်ဘာလို့ဆိုတော့အဲ့လိုပဲကိုယ်ရောင်းဝယ်လောက်တဲ့လူများတဲ့ခါကျတော့သူတို့ဆိုရင်တခါလေကြာရင်ဒီရန်ကုန်ကနေမော်လမြိုင်ရောက်မတက်တခါမှမထိုင်ရပဲဆေးရခိုင်ရှိအဲ့ဒါနဲ့ပဲကျွန်တော်တက်ကူပြီးလူညီပါပဲကျွန်တော်ဟိုတက်ဖို့တော့ငွေရှာနိုင်ခဲ့ဒီသိမ့်မယ်ဟာရှင်းရတဲ့မိသားစုကအောက်ပေါ်လာပြီဖြစ်လို့
မျက်မြင်မြင်ဘဝနဲ့လောကကိုရင်ဆိုင်ဖို့အစအစအရာရာခက်ခဲကြမ်းတမ်းခဲ့ပါလေ။အန်တီတို့ကသူ့ကိုကြောင်းလာတဲ့အချိန်မှာကမ္မတိုင်ကနေစောင့်ကြည့်တဲ့အလုပ်လုပ်ပေးတယ်။တန်းနဲ့ကိုရအောင်ပို့ပေးတယ်။နောက်စာတင်နေတဲ့အချိန်မှာ तू ကရေးမနှိပ်တတ်တဲ့အတွက်အန်တီတို့က तू ကတော့နားထောင်တယ်။အန်တီတို့ကလက်တက်နိုင်သေးကူးပေးတယ်ပေါ့။1989ခုနှစ်မှာကိုသိန်းလွင်တယောက်ဟာရတနိကဗေဒအတ္တိကနဲ့မဟာဝိဇ္ဇာဘွဲ့အတွက်ကျူးပန်းနေခဲ့ရာကတက္ကသိုလ်ဝန်ကျင်ကိုစွန့်ခွာလို့ဘဝသူမျက်မြင်မြင်လေးစီးဖို့အပြီးအပိုင်ထွက်ခွာလာခဲ့ပါလေ။ဒါဟာဘဝရဲ့အခြေခံညီမှန်းချက်ကိုအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပြီးတဲ့နောက်မြန်မာနိုင်ငံမှာရှိတဲ့မျက်မြင်မြင်အားလုံးရဲ့ဘဝလုံခြုံရေးလူသားတစ်ယောက်ရဲ့တန်ဖိုးပြန်လည်ရရှိရေးဆိုတဲ့အဓိကအကျဆုံးညီမှန်းချက်ပန်းတိုင်ရှိဖို့ဦးတည်လိုက်ခြင်းလည်းပဲဖြစ်ပါလေ။တော်တော်လေးကြိုးစားခဲ့ရတယ်။တော်တော်လေးကိုရုန်းကန်ခဲ့ရတော့ तू ကသူ့လိုမျက်မြင်မျိုးတွေကိုသူ့လိုဒုက္ခရောက်နေမဲ့မျက်မြင်မျိုးကိုမျက်မြင်ဖြစ်တဲ့အချိန်မှာ तू ready ဖြစ်နေတဲ့အနေအထားမျိုးဖြစ်အောင်လုပ်ပေးချင်တာပေါ့ထန်နူကထန်နူအဲ့ဒီကာလမှာထုတ်ပြန်တဲ့အစိုးရမှတ်တမ်းတွေအရမြန်မာနိုင်ငံတဝန်းမှာမျက်မြင်ဦးရေ2-3နီးပါးရှိနေခဲ့ပြီးမျက်မြင်ကြောင်းကတော့တကြောင်တည်းသာရှိနေခဲ့ပါလေဒီခုံးနဲ့တကြောင်နဲ့ပဲเนาะဒီမှာဟုတ်ပြီကိုသိန်းလွင်ဟာမျက်မြင်တယောက်ဖြစ်ပေမဲ့မိသားစုတစုကိုဥဆောင်နေတဲ့ခေါင်းဆောင်ကောင်းတယောက်ဆိုတာယုံကြည်နေတဲ့သူတယောက်ကလည်းရှိနေခဲ့ပါတယ်။သူကတော့ခရင်အမျိုးသမီးလေးနော်အာမူထူဒီမျက်စိမမြင်တဲ့လူတယောက်ကိုကယူမယ်ကျုမယ်ဆိုတဲ့စိတ်တော့လုံးဝမရှိဘူးပေါ့။ဒါပေမဲ့အတူတူသွားလာလှုပ်ရှားတယ်ပြီးတော့ဆရာဟိုကြည့်မယ်ဆိုလို့ရှိရင် तू ကတကယ်ပဲလေအဲစာနဲ့ပတ်သက်ပဲဆိုလို့ရှိရင်လည်းလေးစားလောက်တဲ့အခြေချိုးစားလူတယောက်ဖြစ်တယ်ပြလို့ရှိလို့ရှိနေအခြေချင်းကိုကြည့်မယ်ဆိုလို့ရှိရင်လောက်ရေကန်ရလည်းပဲလေတကယ်ပဲအားကိုးလောက်တဲ့လူတယောက်ဖြစ်တယ်လေအဲဒါကြောင့်မို့လို့ခိုင်းစားလွင်ဟာဆက်ခုအာယုံကွယ်ပြောင်နေုံမကဉာဏ်ရည်ဖွံ့ဖြိုးမှုအားနည်းတဲ့ကလေးတယောက်လည်းပဲဖြစ်ပါတယ်သူ့ရဲ့ရှေ့ရေးဟာမိဘများနဲ့တော်များအတွက်စိတ်မချမ်းမြေစရာပါပဲဘယူးတဆိုင်လုံနေတာလွယ်လို့ပေါ့လေကျမတို့နီးစနစ်မှန်မှန်နဲ့သူ့ပညာသင်ကြားပြီးတဲ့အပိုင်းတော့မရှိခဲ့ဘူးပါဘူးဒါဟာလဲဒေါ်တန်းတန်းထိဖို့တော်ကြာကွဲကွာနေခဲ့တဲ့တငယ်ချင်းကိုသိန်းလွင်ကိုပြန်လဲစုံစည်းဖို့အကြောင်းဖန်ခဲ့ရကြပါလေကိုသိန်းလွင်ဟာသူနဲ့မတွေ့ပြခဲ့တဲ့ကာလတလျှောက်လုံးမှာမျက်မြင်မြင်အတင်းတင်းကိုဖွဲ့စည်းနိုင်ဖို့ရွေးကြီးကြီးနဲ့ခက်ခဲပင်ပန်းကြမ်းတမ်းစွာကြိုးပမ်းနေခဲ့ပါတယ်မြန်မာနိုင်ငံမှာမျက်မြင်မြင်တော်တော်များများခုံခိုးရမယ့်ဘဝနဲ့ဖြစ်နေအဲ့တော့ဒီအချိန်မှာလူချင်းတူတူတူချင်းမျှမျှမနေနိုင်ကြတဲ့အခါကျတော့ဒီဘဝတို့မျက်မြင်များကိုကျွန်တော်တို့ကကိုကဲဆိုဖြစ်အောင်ဆိုတော့ကိုကြီးမသာဖို့တဲ့ကိုဒါကျွန်တော်เนี่ยသဘောချင်းတူတဲ့အချမ်းမြင့်နေ73ယောက်ကျွန်တော်ပေါင်း14ယောက်ကနေအခုစော်တူပွဲလဲအပါဝင်ပေါ့ကျွန်တော်တို့1985ခုနှစ်ကတည်ထောင်လိုက်တာဖြစ်ပါတယ်ဒီခါလောင်းစီလေးအောက်မှာကျွန်တော်10ပေ9ပေအနေထားရှိတဲ့ရုံးခန်းလေးကိုကျွန်တော်ဒါစပွင့်တာသူဖြတ်တန်းရင်ဆိုင်ခဲ့ရတဲ့1980ဝန်းကျင်ဆိုတဲ့ကာလဟာမျက်မြင်မြင်အတင်းတင်းကိုဖွဲ့စည်းဖို့အလွန်အမတန်ခက်ခဲလာပါတယ်အဓိကပြဿနာတွေကတော့တရားဝင်အဖွဲ့ဖြစ်အောင်ပါတီမှာသွားဆွေးနွေးမယ်ဆိုတဲ့ခါကျတော့သူတို့ကစီဝေးမှာတော့လက်ခံတယ်ဗျာနောက်တနေ့ချိန်းတာလဲကျွန်တော်တို့သွားတဲ့အချိန်ကျတော့သူတို့သဘောနဲ့သူတို့ဖျက်ဆီးတယ်ဆိုတဲ့ဖျက်လိုက်တယ်ပေါ့ဗျာမသွားတော့ဘူးဆိုတော့အဲ့ဒီမှာကျွန်တော်လဲကဲမင်းတို့ဖျက်ကျင်တယ်ဖျက်တော့ကွာဆိုတော့အဲ့တော့အသင်းဖေးဆိုတော်ပြီဘယ်တော့မှမလွတ်တော့ဘူးကျွန်တော်နေတယ်ဟောဆိုမညီညွတ်တဲ့သဘောရှိသွားတော့စိတ်ဓာတ်ကြက်စုံအခက်ခဲအချိန်ခါတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမျက်မမြင်စကျွန်တော်ဖွက်စည်းတော့မယ်ဆိုတဲ့အခါမှာကျွန်တော်အဲ့အချိန်မှာပြဿနာလေးတွေတွေ့ရပါတယ်ဗာဆိုအဲ့အချိန်မှာတချို့တရားဖွက်စည်းစည်းကိုဖျက်မယ်ပြုတ်မယ်ဆိုတဲ့အခါကျတော့ခါးခေါင်းဆောင်တွေသူတို့တချို့တရားယူတဲ့အခါကျမှအဲ့အချိန်မှာလက်ခံရခက်ခဲတဲ့အရာတခုအရဗာလဲဆိုရင်ဖြင့်မခမမဟာအသင်းတော်မဟုတ်လို့ဖြစ်ပါအသင်းတော်မဟုတ်တဲ့အတွက်ကြောင့်ဘယ်လိုမှလက်မခံဘူးလူတို့လက်မခံတာပဲအဓိကလူတို့လို့ပြောတဲ့ခါမှာကျွန်တော်အဲ့ချင်းမှာခရိယံဖြစ်ပြီးသို့တော့ကျွန်တော်တို့ခရိယံဖျားရှိကိုကြောင်းနေခရိယံအသင်းတော်ကောင်စီတွေကအစဘယ်မှလက်မခံဘူးအတိမပြုံးဘာလဲဆိုရင်ဖြင့်သူဟာဟုတ်ရလားမှန်ရလားတကယ်လို့မှမဟုတ်ရလားဆိုတော့ဒီခုနဟိုလာလာလာနေပေါ့လေဟိုထင်အောင်ထင်မှဖြစ်တဲ့ဟာဒါလုပ်ငန်းကိုအရန်ကိုသူကအသာစီဖြစ်တယ်ပထမဆုံးအောင်မြင်မှုကမြန်မာနိုင်ငံခရိယံမျက်မြင်မြင်များမိသဟာယမခမမလို့နာမည်ပေးဖွဲ့စည်းထားတဲ့ကိုသိန်းလွင်တို့ရဲ့မျက်မြင်မြင်အသင်းကလေးကိုအမျိုးသားချင်းထောက်ပံ့တဲ့ကရင်နှစ်ချင်းခရိယံသာသနာပြုအသင်းတော်ရဲ့
ကိုပြည့်စည်တစ်ခုဖြစ်မြန်မာနိုင်ငံခရိယံအတင်းတော်များကောင်စီကလက်ခံအတိမှတ်ပြုလိုက်ခြင်းပဲဖြစ်ပါတယ်အဲ့ဒီနောက်ကုသိန်းလွင်ရဲ့မခမမဟာသူယုံကြည်တဲ့လမ်းကိုတလမ်းချင်းခတ်တွက်တွက်ကလေးရှောင်နိုင်ခဲ့ပါတယ်မခမမရဲ့ယုံတတ္တိယမြောက်ရှိတဲ့ဒီမြောက်ကိုကျွန်တော်ရှိတယ်နောက်ပြီးတော့ចောင်းနေလဲဆိုတာဒုတိယမြောက်သူကကျွန်တော်ရဲ့မခမအနေနဲ့ကိုပိုင်ဒီအဆောက်အဦနေရာရှိတာဒ
ပထမနှစ်ပြည့်နှစ်ဝက်လောက်မှာဒီကျွန်တော်ရောက်ပါတယ်။ဘာကွာ80တခုနဲ့ဒီတော့ဒီကနေပြတခါနောက်ပညာတဲ့80တုံး82လေးမှာဟိုခွဲကြတယ်လို့ကျွန်တော်ရှိတယ်။ဒါဒီမှာနှစ်အပြည့်တစ်နှစ်ခွဲလောက်ပေါ့။ပြန်ဒီနှစ်နဲ့တစ်နှစ်ခွဲလောက်ဒီမှာသင်ပြီးတော့မှကျွန်တော်ဟိုဘက်ကိုရှိတာဖြစ်ပါတယ်။1992ခုနှစ်မှာဂျာမနီနိုင်ငံခရစ်စတိုဖာဘလိုင်းဒန်မစ်ရှင်ရဲ့ထိရောက်တဲ့ထောက်
ပံပိုးလာခဲ့ပါတယ်။1996မှာ World Blind Union ရဲ့အထူးအဖွဲ့ဝင်လည်းပဲဖြစ်လာခဲ့ပါတယ်။ဒါတွေဟာမခမမရဲ့အရေးပါတဲ့တုတ်တက်ပြောင်းလဲမှုတွေပဲဖြစ်ပါတယ်။တကယ်ချင်းကိုသိန်းလွင်ဟာဒီကနေ့ဒီအချိန်မှာတော့မြန်မာနိုင်ငံခရီးရန်မျက်မြင်မြင်မှာမိတ္တဟာရရဲ့အထွေထွေအတွင်းရေးမှုဦးသိန်းလွင်ဖြစ်နေပါပြီ။ဒီတာဝန်ပြင်ဘာသာရေးအသင်းအဖွဲ့ကွဲရှိခုဆိုရမဟုတ်တဲ့အဖွဲ့အစည်
soon she, you poke with your penny baby. Daha, a medical room hope out. Tabby may, a medical level peppery. Udain when Nibamias were make it a meba. Aguya may memmy me do ya a medi. The gay pillagerwa. Kusoye, Akama Maya, Juban Hujan, Yango Muma, Yemi and Satin Jow the Jow. The champion named Yijinama, Yemi and Satin Jow the Jowney. Udain, Paduma, Yemi me yata to cook. โอ้เฉลยกันมาตอนซ้อนเนี่ยดูดิมาปิ๊ดโหน้ํามาจ้าเลยน้ําจ้าดิสรเอ้อล่ะสุดแล้วก็ไอ้หลูเปล่าได้ทีนี้น้องอ่ะๆๆตะบี้ตะบี้ก็บอกโอเคเออๆเนาะโทรป่ะเนาะเออกูถ้าอติเลยเค้าจะเอาหูเปล่าเค้าจะเอาหูเปล่าเค้าจะเอาหูเปล่าอ่ะหูตะโลอ่ะ ဒါပေမဲ့ဦးသိန်းလွင်ရဲ့မခမမဟာတာမန်မျက်မြင်မြင်နေပြုစုစောင့်ရှောက်ရေးလုပ်ငန်းတစ်ခုမဟုတ်ပါဘူးစက်ခုအာယုံကွယ်ပြောက်နေတာကလွဲရင်သူတို့အားလုံးဟာအဆင့်တန်းမီတဲ့ဘဝကြီးမှန်းချက်ပန်းတိုင်ကိုရွေးချယ်နိုင်တယ်ဝိုက်ကိန်းလို့ခေါ်တဲ့ဒုတ်ဖြူလေးတစ်ချောင်းနဲ့မြမပြေတယ်မကကဘာကူပါပတ်နိုင်ပါတယ်မျက်မြင်မြင်နေဟာလူအဖွဲ့စည်းရဲ့စောင့်ရှောက်ခံနေမဟုတ်ဖဲလူ
ကိုဆိုရင်သူ့ဘဝကိုသူအမြင်မားဆုံးထူထောင်ပြသခဲ့တဲ့ဦးသိန်းလွင်ဟာသူချစ်တဲ့မျက်မြင်ကလေးတွေအားလုံးရဲ့အနာဂတ်ကိုသူ့လိုပဲလှပဝင်ကြွားနိုင်အောင်စွန်းဆောင်နိုင်ခဲ့ပါဘူး။ဒီလာနိုင်အောင်တင်ပေးတယ်။အဆိုးဘက်မှလည်းထူးချွန်အောင်တင်ပေးတယ်။သွားလာလှုပ်ရှားတဲ့နေရာမှာလည်းသူအရင်ကနဲ့မတူဘဲအများကြီးတိုးတက်လာတယ်။သူဟာသူသွားလာလှုပ်ရှားနိုင်တဲ့အပိုင်းကြီးလည်းအများကြီးဖြစ
soyan di glee and naga dre, Jungji Sichaya Yomaka, Kong Yu Nangabi. Kainza Lunu Miming Lady Aloha, Lumuwa Pizong Gabi. The Chata Chado Luda Alone, Dandu Yidu Pinada Gidi, Pikun Shijabi. Loka Gule, Sunshi Ludari Pi, Jungji Ye Wanswa, Yin Sai Nangabi. Makamama, Surem Yamanang and Kriam Yamim Yamit Haya Hale, Sezuni Digu Piatanlo, Aung Lango Talun and Tuyen. We do, thank you, goodbye.